Alhamdulillahi wa kafa wa salamun ala ibadihi alladhina istafa amma ba'du fa'udhu billahi minash shaitanir rajim bismillahir rahmanir rahim walladhina amanu ashaddu hubban lillah sadaqallahul azim Jinyoliza ate Tanna toka shin Turosin amuta amutami mya kimya Chano pigere apaka Allah shimat the kingo, Pachau Chea Male, Alaye Achene, Maklukte Achene, Bari Koale, Ari Achango Chano Tim Jagere, Inshallah Dirabama, Hadat Molana Pirsul Fakar Amasab Nakshamandi, Tamat Barakatum, Takia Bayandi Regabe, Takupshete, Allah Chitori, Nalondarema, Allah Chi Wayautuare, Duri, Achi Niri, Achango, Chano Tim Jatoma Pshapar. These are the Messi Nino Myakimia, Dirosia the Kinjiga Timpia, Alashimet the King a che, Nalondarego, when out Dware, Duri, Ponza Haloma, Tamutu Dware. Turuari, a town can be or Tayang Huri, the Charurigo, Amiaji Picone, Ariani Vido Pier de Amiaji Siaji Timpia, Takaga, India Mare, Hinduri Toromiaga, Iman Julite, Islam Tadana Golakan light. Tiro Turuku mire, Bashilo Islam go lakan like dale. Arika Tururiga, Baduya Mena go lanyu biale soye, Hadat Allama Anwar Shah Kashmiri Rahmatullah like the Kenya Menago, lanyu bia. Di Mena Panshingo Tui Biwaro, Nalonare ma Dilu Pietware, Dilu Mena Muga Baroma, no Lingzaga Pio Mena, Maho Mamana Lome Mena Mu, Maho, Tajo, Tuku Were Badang, Rubajo like Bimaku Were Amale Subiro, Turudi. Iman Julai Jare. These are the Messini no Mia Kimia. Diro, Nalondarema, La Chishi near Pogo, Mina Matwabiro, Tayamu, the Love Chite, Tuminago Chibi, Kay Muslim ne, Muslim Mahote Dure, Iman Julai Jar. Hadat Murshid Alam, Golam Habib Sab Rahmatullah, the King up your jar. Janore Takao, no Kaba Chandoma, Makama, Haram with Chandoma, Jano Tiny de. Tiny de chamber Dunes on Nesuro. Tarum Diubange Mutam impute, Hadat Molana Kari Toyipsab Rahmatullah Lainason. Diro Kari Toyisab Kuchano Twiro, no Mulakat Lobichano Tugo Mimide, Karisab, no Karisab Kemina, Bashilo Talau Liwini Arale, Mina ni Bashilo Nuri the Lau Tronirale, Ari Kare, Hadat Molana Kari Toyipsab Rahmatullah Lega, Shibiro Shipide, Dimina Chano Kuaku Lokeramo, Dimina Chano Sheka Chano Lobi Laita. Tajaw Hadith to Malebe, Tamanamachi Sallallahu Alayhi Islam Ameshide, Allah Chitori, Lakana Takua Bale Suro, no 2 year Minaguchi, Allah Gudria, 2 year Minaguchi, Allah Gudria, Ajamlu, Gujarat Ma, Pinashini Dabashide, Gujarat ke Mufti Jokshide, Hadat Molana, Mufti Ahmad Khan Puri Sab Tamat Parkatum, no Lashile Tashi Tenshashi Dere, Imran Chichere. Pinashine Pietulo, Imitan Jere, Allah Pet. Hadat Molana Mutitaki, Usmani Sabka Piore, Pipogu Yaminaguchi, Allah Gudriare. Diro Allah Walaye Lakanabe, no Allah Walaye Minaguchi, Allah Gudriadwar. No General Divakima, Diloturozini, Miaji Shide, no Generune, Nini Kakasui, Hadat Molana Pirsul Fakar Amasab, Nakshamandi Damat Barkatum, Mina, the loud lean winner. The loud Lewene, Siaji Minago, Chibi wine, Mina Piamaluage, no Badumoso, Siaji Minao, Chile, no Mina, Nurge, no Nurge, Ashay, Nurge, no Linwe Mugo, Chile Duran Kanami de Sahavariga Piopiare, Tamarmiachi Sallallahu Alayhi Islam, Marzul Wafatma, Tamano, Wafat Pikani, with an arigo, Kandani Yare, Chaymare. Tayat Tamarma Sallallahu Alayhi Islam Ariniga Tamano Wafat Pimenibe Tamarma Sallallahu Alayhi Islam ga Fajan Namas ke Achima Masjid Nabuima Fajan Namas Pinide Jamaat Pinide Hadat Abu Bakr Siddiq the Ken Namas Tenide Tiro Tamano Ari Chain Ingani Vido no Apingo Twalare Masjid Nabuigo Lanchide So Avaria let Tamano no Awati Yaularo Tamano go Alon Chide no Tamanomia Chamatego Wilame so in Alu Lampi Vido Tamanomia Chigo Imamat Kenia Mayakaim. Do we met Tamano Wino Mawela Gale.
ဒီတော့စွာဘာတွေပြောပြတယ်အဲ့ဒီအချိန်တမန်တော်ရဲ့မျက်နှာတော်ကိုကြည့်ရတာကုရ်အာန်ကိုကြည့်ရတယ်လို့ပဲကုရ်အာန်ဖွင့်ထားတယ်လို့ပဲတမန်တော်ရဲ့မျက်နှာတော်ကဟာဇတ်မောလာနာအနော်ရှာကက်ရှမီရီရာဟ်မတ်တူလာအလိုင်တခင်ကပါတင်ပြလဲဆိုရင်စောရနိုင်ကူမှာတဲ့ဟာဇတ်အဘူဘကာစစ်ဒစ်တခင်ရဲ့ရင်ခွင်ထဲမှာတမန်တော်ဆလောဆမ်အိတ်ဆက်နေတယ်အနားယူနေတယ်ဟာဇတ်အဘူဘကာစစ်ဒစ်တခင်ဟာတမန်တော်ရဲ့မျက်နှာတော်ကိုကြည့်နေတယ်တမန်တော်ရဲ့မျက်နှာတော်ကိုကြည့်နေတယ်ဒါကြောင့်ပညာရှင်တွေကတင်ပြတယ်နော်ဟာဇတ်အဘူဘကာစစ်ဒစ်တခင်ကမအီယတ်ကုဘရာရထားတယ်တမန်တော်မြတ်ကြီးဆလလာဟူအလိုင်ဟိဝါဆလမ်နဲ့မအီယတ်ကုဘရာဆိုတာအကြီးကျယ်ဆုံးသောတမန်တော်မြတ်ကြီးနဲ့အနီးကပ်အတူနေထိုင်ခွင့်ကိုဟာဇတ်အဘူဘကာစစ်ဒစ်တခင်ရခဲ့ဒုနီယာမှာဘယ်သူမှဆိုကိုချစ်တဲ့သူနဲ့နော်10မိနစ်လေးနေရရင်တော့ဘယ်လောက်ပျော်မလဲနော်10မိနစ်လောက်ထိုင်ခွင့်ရရင်ဘယ်လောက်ပျော်နော်အဘူဘကာစစ်ဒစ်တခင်ဒီလိုမောက်ကာရခဲ့တဲ့3ရက်တိတိစောနိုင်ကူမှာတမန်တော်မြတ်ကြီးဆလလာဟူအလိုင်ဟိဝါဆလမ်နဲ့နော်တခြားဘယ်သူမှထပ်ပြီးတော့မရှိဘူးအနီးကပ်တမန်တော်ကိုခစ်မတ်လုပ်ခွင့်ရခဲ့တယ်နော်တရက်စွာဘာတစ်ပါးကတမန်တော်စီလာတယ်နော်လာတော့သူဘာမှမပြောဘူးပြန်ထွက်သွားတယ်နောက်တစ်ခါပြန်လာတယ်ဘာမှမပြောဘူးပြန်ထွက်သွားတယ်နောက်တစ်ခါပြန်လာတယ်ဘာမှမပြောဘူးပြန်ထွက်သွားတယ်ဒီတော့တမန်တော်မေးတယ်နော်လာတယ်ထိုင်နေပြန်ထွက်သွားတယ်ဘာမှလည်းမပြောဘူးဘာဖြစ်လို့အဲ့ဒီခါအဲ့ဒီစွာဘာကရှောက်ထားတယ်ကိုတော့ကျွန်တော်လာရင်ကိစ္စကကိုတော့နဲ့စကားပြောဖို့မဟုတ်ကျွန်တော်လာရင်ကိစ္စကိုကကိုတော့ရဲ့မျက်နှာကိုကြည့်ခြင်းလို့ပဲကျွန်တော်ကိုတော့မျက်နှာကိုကြည့်ရတာကြည့်လို့မဟုတ်ဘူးအပြင်ရောက်သွားရင်ပြန်ကြည့်ခြင်းလာတယ်ပြန်ကြည့်ခြင်းလို့နောက်တစ်ခေါက်ထပ်ပြီးတော့ဝင်လာတယ်ပြီးပြန်ထွက်သွားပြီးအပြင်ရောက်ရင်ပြန်ကြည့်ခြင်းနဲ့စိတ်ဖြစ်လာတယ်ဒီတော့သူ့ရဲ့နော်မဟဘတ်ကိုကြည့်ပြီးတမန်တော်ဘာအမိတ်ရှိလဲဘသူဟာငါမျက်နှာကိုတစ်ချိန်ကြည့်လိုက်လေအဲ့ဒီလူကိုအလ္လာဟ်ဂျဟန္နမ်ကမီဟာရမ်လုပ်လိုက်ပြီးဒီတော့ကျွန်တော်တို့စဉ်းစားကြည့်ပါတဲ့အဘူဘကာစစ်ဒစ်တခင်မိမိပေါင်ပေါ်မှာမိမိရင်ခွင်မှာတမန်တော်မြတ်ကြီးအိတ်နေတယ်ဆိုတော့အဲ့ဒီအချိန်တမန်တော်မျက်နှာကိုအဘူဘကာစစ်ဒစ်တခင်ဘလောက်ကြကြတဝကြီးထိုင်ကြည့်မလဲဘလောက်ကြကြတဝကြီးထိုင်ကြည့်နော်တဝကြီးထိုင်ကြည့်မိမှာပဲအဝထိုင်ကြည့်မိမှာပဲတမန်တော်မြတ်ကြီးဆလလာဟူအလိုင်ဟိဝါဆလမ်ကမျက်နှာတော်ကိုမောက်ကပဲတမန်တော်အိတ်ဆက်နေတဲ့ကိုရင်ခွင်ထဲမှာဘသူမှအနားမှာမရှိဘူးစိတ်တိုင်းချကြည့်ခွင့်ရနော်အဲ့ဒါကိုဟာဇတ်အလမာအနော်ရှာကက်ရှမီရီရာဟ်မတ်တူလာအလိုင်တခင်ကနော်ဘာနဲ့ပမာပြီးလဲဆိုရင်အဘူဘကာစစ်ဒစ်ကရင်ခွင်ဟာရီဟာလ်ကျွန်တော်တို့ကုရ်အာန်တင်တဲ့ရီဟာလ်ရှိတယ်မလားနော်အဘူဘကာစစ်ဒစ်တခင်ရဲ့ရင်ခွင်ဟာရီဟာလ်တကဲ့သို့ပဲတဲ့တမန်တော်မြတ်ကြီးဆလောဆမ်ကမျက်နှာတော်ဟာကုရ်အာန်တကဲ့သို့ပဲနော်အဘူဘကာစစ်ဒစ်တခင်ဟာနော်ရီဟာလ်ပေါ်မှာတင်ထားတဲ့ကုရ်အာန်ကိုကြည့်နေတကဲ့သို့ပဲတခါကခါဂျာအဘူလ်ဟဆန်ခီရ်ကာနီရာဟ်မတ်တူလာအလိုင်တခင်ကအမိတ်ရှိတယ်ဘာယဇီဒ်ဘုစတာမီရဲ့မျက်နှာကိုကြည့်လိုက်ရင်နှလုံးသားတွေကအမှောင်တွေပျောက်သွားတယ်နှလုံးသားတွေကအထုံးတွေပြည်သွားတယ်အဲ့ဒီလိုပြောတော့လူတစ်ယောက်ကနော်စောရကတ်နော်ဘာယဇီဒ်ဘုစတာမီကဒီလောက်ကြီးကျယ်တယ်နော်သူ့ရဲ့မျက်နှာကိုကြည့်လိုက်ရင်နှလုံးသားကအမှောင်တွေပျောက်သွားတယ်အထုံးတွေပြည်သွားတယ်ဆိုတော့တမန်တော်ရဲ့မျက်နှာကိုကြည့်ပြီးတော့အဘူဂျဟယ်ဘာလို့အီမန်မယူလာတာလဲတမန်တော်ရဲ့မျက်နှာတော်ကိုကြည့်ပြီးတော့အဘူဂျဟယ်ဘာလို့အီမန်မယူလာတာလဲနော်ဒီတော့ခါဂျာအဘူလ်ဟဆန်ခီရ်ကာနီရာဟ်မတ်တူလာအလိုင်တခင်ကပြန်ပြီးအဖြေပေးတယ်အဘူဂျဟယ်ဟာတမန်တော်မြတ်ကြီးဆလလာဟူအလိုင်ဟိဝါဆလမ်ရဲ့မျက်နှာတော်ကိုသူတခါမှမကြည့်ခဲ့ရအောင်ဒီတော့ဒီလူကအီတီရာထပ်ပြီးလို့တယ်စောရကထပ်တက်တယ်ဘာကြောင့်မကြည့်ရမှာလဲအချိန်ချင်းကြည့်ခွင့်ရခဲ့တာဗောမက္ကာမှာ73နှစ်လုံးလုံးတမန်တော်မြတ်ကြီးနဲ့အဘူဘကာစစ်ဒစ်တခင်အခောက်ခောက်တွေ့မှာပဲဒီတော့ခါဂျာအဘူလ်ဟဆန်ခီရ်ကာနီကဘာပြန်ဖြေပေးလဲနော်အဘူဂျဟယ်ကြည့်ခဲ့တာကမုဟမ္မဒ်ဘင်အဗ်ဒူလာရဲ့မျက်နှာကိုကြည့်ခဲ့တာနော်မုဟမ္မဒ်ရဆူလုလာဆလလာဟူအလိုင်ဟိဝါဆလမ်ရဲ့မျက်နှာကိုသူကြည့်ခဲ့တာမဟုတ်အဘူဂျဟယ်ရဲ့စိတ်ထဲမှာဒါအဗ်ဒူလာရဲ့သားမုဟမ္မဒ်ပါကွာသူစီမှာငါဘာလို့အီမန်ယူရမှာလဲအဲ့ဒီစိတ်နဲ့ကြည်တာနော်မျက်လုံးတော့မျက်လုံးပဲဒါပေမဲ့ဘေလာတခင်ကြည့်တဲ့မျက်လုံးနဲ့အဘူဂျဟယ်ကြည့်တဲ့မျက်လုံးနဲ့မတူဘူးဘေလာတခင်ကြည့်လိုက်တာကမုဟမ္မဒ်ရဆူလုလာဆလလာဟူအလိုင်ဟိဝါဆလမ်ဆိုတဲ့မျက်လုံးနဲ့ကြည့်တာဘေလာတခင်ကျွန်းအဘူဂျဟယ်ကမြို့ရဲ့အကြီးအကဲဒါပေမဲ့ကြည့်တဲ့မျက်လုံးချင်းမတူတဲ့အခါကျတော့ဘေလာတခင်ရဲ့မျက်လုံးကနေတဆင်နှလုံးသားတွေကိုအီမန်ရောက်သွားတယ်အဘူဂျဟယ်ရဲ့မျက်လုံးကသူ့ရဲ့နှလုံးသားတွေကိုအီမန်မရောက်စေဘူးဟဒတ်အဗ်ဒူလာဘင်ဆလာမ်ရဒီအလ္လာဟူတာလာအန်ဟူတခင်ယဟူဒီတွေရဲ့အာလင်ဖြစ်နော်သူကတရက်တမန်တော်မြတ်ကြီးဆလောဆမ်စီရောက်လာတယ်နော်ဒီတော့သူကိုအားလုံးကယဟူဒီတွေရဲ့ခေါင်းဆောင်ဖြစ်တဲ့အပေါ်မှာယဟူဒီတအုပ်စုလုံးကကိုယ်စားလှယ်အဖြစ်နဲ့သူ့ကိုလွှတ်လိုက်တမန်တော်စီသူရောက်လာတဲ့ရည်ရွယ်ချက်ကပါလေတမန်တော်ကိုသူမိကုံ3ခုမိနဗီစစ်လားမစစ်လားသူစမ်း
နော်ဒါပေမဲ့ तू တမန်တော်ရဲ့မျက်နှာတော်ကိုတွေ့ပြီးတော့မိကိုမေးဖို့နေနေတာမျက်နှာတော်ကိုတွေ့ပြီး तू အီမန်ယူဖို့အစဉ်သင့်ဖြစ်သွားတယ်နော်ဒီတော့ तू အပြင်ပြန်ထွက်လာယဟူဒီတွေကို तू ကျင်ညာလိုက်တယ်ငါအီမန်ယူလိုက်ဒီတော့ယဟူဒီအုပ်စုကြီးကအံ့ဩတာငါတို့ခေါင်းဆောင်သူ့ကိုတမန်တော်မြတ်ကြီးကိုစမ်းသပ်ဖို့လွတ်လိုက်တာ तू ချက်ချင်းအီမန်ယူလိုက်ရလားဒီတော့အဗ်ဒူလာဘင်ဆလာမ်ကိုမေးတယ်ဘာဖြစ်လို့ဒီလောက်မြန်အီမန်ယူလိုက်ရတာလဲအဗ်ဒူလာဘင်ဆလာမ်ကပြန်အဖြေပေးတယ်နော်အလ္လာဟ်ရဲ့ကဆမ်နော်ဒီလိုမျက်နှာပိုင်ရှင်ကဘရောမှမှန်မှန်တဲ့စကားပြောမယ်မျက်နှာမျိုးမဟုတ်အဲ့ဒီအတွက်ကြောင့်မလို့တမန်တော်ရဲ့ယူဆောင်လာတဲ့တာဝတ်ကုံကချက်ချင်းကပ်ဖို့လှုပ်လိုက်တယ်ဒီတိုင်းပဲတဲ့ဘသူရဲ့နှလုံးသားထဲမှာအလ္လာဟ်ရဲ့အချစ်ရှိလေအဲ့ဒီလူတွေရဲ့မျက်လုံးမှာလည်းပဲအဆက်ရှိတယ်Hazrat Khaja Ghulam Hasan Sawaq rahmatullah alayhi ဆိုတာ silsila Naqshbandiya ရဲ့သူတော်စင်ကြီးတစ်ပါးဖြစ်နော်သူ့ရဲ့ khidmat ကိုရောက်လာတယ်သူ့ရဲ့အရှိကိုရောက်လာတဲ့ gair muslim တော်တော်များများအီမန်ရှင်ဖြစ်သွားတယ်နော်သူ့ရဲ့အရှိကိုရောက်လာပြီးအီမန်ရှင်ဖြစ်သွားပြီသူ့အနားမှာခဏလေးထိုင်ပြီးအီမန်ရှင်ဖြစ်သွားအဲ့ဒီလိုနဲ့နောက်ဆုံးနော် gair muslim တွေကအုပ်စုလိုက်ဒီဆရာကြီးကိုတရားဆွဲလိုက်နော်ဘာအမှုနဲ့တရားဆွဲလိုက်လဲသူဟာမွတ်စလင်ဘက်ကိုလိုက်စီးရုံနေပါတယ်ဆိုပြီးတော့တရားဆွဲလိုက်ဒီတော့တရားရုံးကဆရာကြီးကိုဆင့်ခေါ်တယ်နော်တရားရင်ဆိုင်ဖို့အတွက်အဲ့ဒီလိုနဲ့ဆရာကြီးရောက်လာတဲ့အခါနော်ဒီဘက်မှာတရားလူရှိတယ်ဆရာကြီးကတရားခံရဲ့ဘက်တရားလူတွေကအုပ်စုလိုက်ဒီတော့တရားသူကြီးကမေးတယ်နော်တရားသူကြီးကမေးတယ်နော်ခင်ဗျာဘာဖြစ်လို့လူတွေကိုအစ္စလာမ်နဲ့အတင်းသွတ်သွင်းနေတာလဲဒီတော့ဆရာကြီးကတရားလူတွေကိုကြည့်လိုက်တရားလူတွေကဂဲရ်မွတ်စလင်တွေမွတ်စလင်မဟုတ်တဲ့သူတွေတရားလူဘက်ကိုလှည့်ကြည့်ပြီးတော့တယောက်ချင်းကိုတေချာကြည့်ပြီးဆရာကြီးမေးတယ်နော်ငါမင်းတို့ကငါအစ္စလာမ်ဘက်ကိုအတင်းနော်တွတ်တွင်းပြီးလို့လားတေချာကြည့်ပြီးမေးလိုက်တာတယောက်ကိုကြည့်ပြီးမေးတယ်အဲ့ဒီတယောက်ချက်ချင်းပဲဆရာကြီးရဲ့အရှိမအီမန်ယူလိုက်တယ်ကလီမာဖတ်လိုက်နောက်တယောက်ကိုကြည့်ပြီးမေးတယ်နောက်တယောက်ချက်ချင်းပဲကလီမာဖတ်လိုက်တော့နော်ဒီတရားသူကြီးသိသွားတယ်အမှုကိုချက်ချင်းရပ်ဆိုင်လိုက်တယ်နော်ဒါသူအစ္စလာမ်နဲ့တွတ်သွင်းနေတာမဟုတ်အစ္စလာမ်နဲ့ကိုအတင်းဖိတ်ခေါ်တာမဟုတ်သူ့မျက်လုံးရဲ့တာစေကအဲ့ဒီလောက်ထိတရားမှုရှိနေတယ်နော်သူ့မျက်လုံးနဲ့လူတယောက်ကိုကြည့်လိုက်တာနဲ့နှလုံးသားထဲမှာနော်အီမန်ယူခြင်းနဲ့စိတ်တွေဖြစ်သွားတယ်အဲ့ဒါကြောင့်မလို့တဲ့ဟာဒီသ်တော်မှာလာရှိတယ်နော်အလ်အိုင်နူဟက်ကွန်နဇာတီခြင်းဆိုတာအမှန်တရားတစ်ခုပဲလူတယောက်ကမနာလိုတဲ့စိတ်နော်ဒီတိုင်းပဲစိတ်ပုတ်စိတ်ယုံနဲ့နောက်တစ်ယောက်ကိုကြည့်လိုက်ရင်တော့မှအဲ့ဒီနဇာဟာထိတက်တယ်ဆိုရင်အလတ်အချစ်တွေပြည့်ရှံနေတဲ့နှလုံးသားပိုင်ရှင်ဟာနော်အလတ်အချစ်တွေပြည့်ရှံနေတဲ့ဒီမျက်လုံးနဲ့နောက်တစ်ယောက်ကိုကြည့်လိုက်တယ်ဆိုရင်အဲ့ဒီအချစ်ကတက်ရောက်မှုဘာကြောင့်မဖြစ်ရမှာလဲဒါကြောင့်အလ္လာဟ်ဝါလာရဲ့ဆိုဘတ်မှာထိုင်တဲ့အခါမှာနော်အလ္လာဟ်ဝါလာရဲ့နော်အတန်ကိုကြားမှာတရားကိုနားထောင်ရမှာမဟုတ်သူတို့ရဲ့အကြည့်တစ်ချက်နဲ့တင်ကိုယ့်ရဲ့ဘဝအများကြီးပြောင်းလဲသွားနိုင်တယ်အလ္လာဟ်ဝါလာရဲ့နှုတ်မှာလည်းပဲတာစီရှိဟာဒရှာအဗ်ဒူလ်ဂူတူစ်ကန်ဂိုယီရာဟ်မတ်တူလာအလိုင်တခင်ရဲ့နော်တားဖြစ်တဲ့သူကနော်ပညာရီပြီးမြောက်အောင်မြင်လာတော့နော်တရက်သူတော်စင်ကြီးကသူ့ရဲ့တားကိုခန်ကာမာဘယန်ပြီးလို့တဲ့အခါကျတော့နော်ခန်ကာမာဘယန်လူတွေလည်းအများကြီးထိုင်နေတယ်ဒီတော့တားဖြစ်တဲ့သူကဘယန်ဟောတယ်အင်မတန်ကောင်းတဲ့ဘယန်ဟောတာနော်တားကအင်မတန်အဝဇင်းရှင်နဲ့ဘယန်လုပ်တယ်အားလုံးလူတွေနားထောင်တယ်ဘတ်ပြီးပြီအဲ့ဒီလိုနဲ့တားရဲ့ဘယန်ပြီးတော့ဆရာကြီးကအခုဘယန်စဖို့အတွက်အခုမှနော်စကားနီတန်းလေးပဲပြောရသေးတယ်ရှေ့ရလူတွေအားလုံးငိုကုန်ရောရှေ့ရလူတွေအားလုံးမျက်ရည်တွေကျလာရောဘာမှမပြောရသေးဘူးနော်ဘယန်စဖို့အခုမှနီတန်းပဲချီရသေးတယ်ရှေ့ရလူတွေငိုကုန်ပြီဒီတော့တားဖြစ်တဲ့သူကတော်တော်အံ့ဩတယ်ငါတလောက်အကြိုက်လူတွေကိုတလောက်ဘယန်ကောင်းကောင်းလုပ်လိုက်တယ်နားထောင်နေတဲ့သူတွေတယောက်မှဘာမှမျက်ရည်လည်းမကျဘူးငါအဖေအခုမှစတော့မှရှိသေးတယ်ဗဇက်ဟာတော့မှရှိသေးတယ်ရှေ့ရလူတွေအားလုံးနော်မျက်ရည်တွေကျလာတယ်နော်ဘာဖြစ်လို့အဲ့ဒီအခါအိမ်ရောက်တဲ့အခါကျတော့အဖေကိုမေးတယ်အဖေကိုမေးတဲ့အခါကျတော့နော်အဖေကသားကိုရှင်းပြတယ်နော်အဲ့ဒီအခါအဖေကသားကိုဘာပြောလဲဆိုတော့နော်နှလုံးသားထဲမှာအလတ်အချစ်တွေပြည့်ရှံနေတဲ့အခါကျတော့အဲ့ဒီနှလုံးသားပိုင်ရှင်ရဲ့နှုတ်ကဘာပဲထွက်အဲ့ဒီလူတွေရဲ့နှလုံးသားကိုသွားပြီးတော့အဆက်တက်ရောက်မှုဖြစ်တယ်လေးစားအတဲမိတ်ဆွေညီနောင်များခင်များဒါကြောင့်ဘယန်ဆိုတာကဘယန်ပဲဒါပေမဲ့ဘယန်နာတော့ဘယန်မှန်ပြီမဲ့အလတ်အချစ်တော်တွေပြောတဲ့စကားတစ်လုံးတာမန်ဘယန်အပုတ်တရားနားထောင်ပြီးလူတယောက်ပြောင်းလဲခြင်းမှာပြောင်းလဲမှာဒါပေမဲ့အလတ်အချစ်တော်ရဲ့နှုတ်ကထွက်လာတဲ့စကားတစ်လုံးနဲ့လူတယောက်ပြောင်းလဲသွားနိုင်တယ်နော်လူတယောက်နော်အများကြီးသူ့ရဲ့ဘဝအပြောင်းလဲတွေဖြစ်သွားနိုင်တယ်လေးစားအတဲမိတ်ဆွေညီနောင်များခင်များဒါဟာအလတ်အချစ်တော်ရဲ့နာမှာနော်ထိုင်ကြည့်မှသိရနော်တိတိတတ်တာဆူရှာတက်ရောက်မှုတွေမုတ်ချအလရှင်မြတ်သခင်အလတ်အချစ်တော်တွေကိုအလတ်ချင်းမြင့်ထားတယ်လိစာအတဲမိတ်ဆွေညီနောင်များခင်များနော်ဆရာသခင်ကြီးကဆက်ပြီးတော့
အလတ်အချစ်တော်ရဲ့ကိုက်ဖီယာတွေကိုတင်ပြနော်အလတ်ရဲ့အချစ်ထဲမှာရှင်မှုသွားပြီဆိုလို့ရှင်နော်သူတို့ရဲ့ကိုက်ဖီယာကလည်းတော်တော်လေးကိုမှအကြည့်ပဲအဲ့ဒီတွေကနေပြီးတော့ဟာဒရှိဘလီနိုမာနီရဟမတုလာလိတခင်ဟာဒရှိဘလီနဲ့ပတ်သက်ပြီးတော့နော်သူ့ရဲ့ဖြစ်ရက်တွေနော်ဟာဒရှိဘလီရဟမတုလာလိတခင်ကတော်တော်ကိုမှအလရှိမတ်တခင်ကိုယူမှုမှုချစ်တဲ့သူတယောက်နော်အလတ်အချစ်ထဲမှာတော်တော်ကြီးမားမားကိုနစ်မိုးနေတဲ့သူတယောက်နော်အဲ့ဒီအခါတရက်နော်အရှိမလူတယောက်ရောက်လာပြီးတော့ဆရာကြီးကိုပြောတယ်ဆရာကြီးနော်ကျွန်တော်ကိုလည်းပဲနော်အလတ်ရဲ့အချစ်တွေသင်ပေးပါသူ့ကိုလာပြီးလျှောက်ထားတော့ရှိခ်ရှိဘလီကအဲ့ဒီနော်လာပြီးလျှောက်ထားတဲ့လူရဲ့ဘက်ကိုလှည့်ပြီးတော့အလ္လာဟ်အဲ့ဒီလောက်ပဲပြောလိုက်တာအလ္လာဟ်နော်အလ္လာဟ်အဲ့ဒီလောက်ပဲပြောလိုက်တာအဲ့ဒီအလ္လာဟ်ဆိုတဲ့စကားလုံးရဲ့အစကိုလူနှလုံးသားထဲမှာအလစ်လောက်ထိဝင်သွားတယ်ချက်ချင်းမိမျိုးသွားတယ်အဲ့ဒီမိမျိုးမှုထဲမှာပဲအဲ့ဒီလူအသက်ထွက်သွားတယ်ဒီတော့တရားရုံးကလူသတ်မှုနဲ့ရှိခ်ရှိဘလီကိုခေါ်လိုက်ရှိခ်ရှိဘလီကိုတရားရုံးကလူသတ်မှုနဲ့ခေါ်လိုက်ဒီတော့ရှိခ်ရှိဘလီကိုမေးတယ်ခင်ဗျာလူတယောက်ကိုဘာဖြစ်လို့ဒီတိုင်းတတ်လိုက်တာလဲရှိခ်ရှိဘလီကပြောတယ်ကျွန်တော်သူ့ကိုလုံးဝမတတ်သူ့ကိုကျွန်တော်ဖန်နေရှင်ကျွန်တော်အချစ်တော်ရဲ့နာမည်လေးပဲသူ့ကိုကျွန်တော်ပြောလိုက်တာဒီတော့တရားသူကြီးကမေးတယ်ဘာနာမည်ပြောလိုက်တာလဲနော်အဲ့ဒီကရှိခ်ရှိဘလီကအလ္လာဟ်လို့ပြောလိုက်တာအဲ့ဒီအလ္လာဟ်ဆိုတဲ့နှုတ်ကနေစကားလုံးနှုတ်ကနေထွက်သွားတယ်တရားသူကြီးရဲ့နှလုံးသားထဲမှာပါတော်သွားပြီးတော့ထိရောက်မှုဖြစ်သွားတော့တက်ရောက်မှုဖြစ်သွားတော့တရားသူကြီးချက်ချင်းပဲရှိခ်ရှိဘလီကိုပြန်လွတ်ပေးလိုက်တယ်အဲ့ဒီရဲ့မူအမလာအဲ့ဒီအကြောင်းအရာကိုကျွန်တော်သဘောပေါက်သွားပြီခင်ဗျားသူ့ကိုတတ်လိုက်တာမဟုတ်ခင်ဗျားနှုတ်ကထွက်သွားတယ်အလ္လာဟ်ဆိုတဲ့စကားလုံးကလူတယောက်ရဲ့နှလုံးသားကိုအဲ့ဒီလောက်ရိုက်ခတ်မှုဖြစ်စေတယ်ရှိခ်ရှိဘလီရဲ့အာဒတ်ပဲတဲ့နော်သူ့ရဲ့အရှိမဘသူအလတ်နာမည်ကင်လဲနော်အဲ့ဒီလူကိုသူမုတ်အချိုတစ်ခုပေးလိုက်နော်ဒီတော့သူ့ကိုမိတယ်ဘာဖြစ်လို့နော်အဲ့ဒီလိုမုတ်အချိုပေးရတာလဲသူပြောတယ်ငါအရန်ချစ်ရတယ်ငါအချစ်တော်ရဲ့နာမည်လူတယောက်ကင်ငါသူ့ရဲ့မုတ်ကိုငါသူ့ရဲ့အဲ့ဒီနှုတ်ရှာကိုငါမုတ်အချိုမပေးလို့ငါနောက်ပါလို့ကမလဲငါအချစ်တော်ရဲ့နာမည်သူကင်တာတရက်ရှိခ်ရှိဘလီကဓာဆွေးပြီးတော့ထွက်လာပြီးတော့နော်ထွက်လာတော့လူတွေကမေးတယ်နော်ဟာဇရတ်သူတော်စင်ကြီးဘာလို့တလောက်ဒေါသတွေထွက်နေတာလဲသူတော်စင်ကြီးကပြောတယ်ငါဒီလိုလူတွေကိုတတ်ချင်တယ်နော်တလောက်ကြီးကျယ်တဲ့အလ္လာဟ်ရှင်ငါရဲ့အချစ်တော်ရဲ့နာမည်ကိုပေါ့ပြက်ကင်ကြတယ်ဒီနေ့ကျွန်တော်တို့လူပေါ့နော်အလ္လာဟ်ရဲ့နာမည်ပေါ့ပြက်ပဲကင်လိုက်တယ်အလ္လာဟ်တလောက်ပဲနော်နှလုံးသားထဲမှာတနေ့မှဒတ်တယ်မပေါဘူးနည်းနည်းမှခံစားချက်မပေါငါအဲ့ဒီလိုလူတွေကိုတတ်ပစ်ချင်တယ်တလောက်ကြီးကျယ်တဲ့အလ္လာဟ်ရဲ့နာမည်ကိုပေါ့ပြက်ကင်ရလားတရက်ရှိခ်ရှိဘလီရဟမတုလာလိတခင်တွားနေတယ်ရှိခ်ရှိဘလီကအလ္လာဟ်ရဲ့အချစ်ထဲမှာနေမိုးနေတော့ပုံစံကမဂျဇုတယောက်လိုမျိုးပဲအဲ့ဒီလိုနဲ့ရှိခ်ရှိဘလီကိုနော်လူတချို့ကပါထင်လဲနော်ဒါအယူတယောက်တွားနေတာပဲဆိုပြီးဂေးတွေနဲ့လမ်းပေါက်နော်ဂေးလမ်းပေါက်တော့ဂေးတစ်လုံးကရှိခ်ရှိဘလီရဲ့ခြေတစ်လုံးကိုတိသွားတယ်နော်ထိပြီးတော့ခြေတစ်လုံးမှာဒဏ်ရာဖြစ်ပြီးတော့ခြေတစ်လုံးကနေသွေးတွေထွက်လာနော်အဲ့ဒီတော့ရှိခ်ရှိဘလီကိုတီးတဲ့လူတယောက်ကရောက်လာပြီးအဲ့ဒီလူတွေကိုတားတယ်မင်းတို့ဘာလုပ်တာလဲဒါအင်မတန်ကြီးကျယ်တဲ့အလတ်အချစ်တော်သူတော်စင်ကြီးအဲ့ဒီလိုနဲ့အဲ့ဒီပုဂ္ဂိုလ်ကရှိခ်ရှိဘလီရဲ့နော်ခြေသလုံးကဒဏ်ရာကိုသူကသွေးတွေကိုရည်စည်းပေးဖို့ဆိုပြီးသွေးတိတ်အောင်လုပ်ပေးဖို့ဆိုပြီးဒဏ်ရာကိုသူကန်ကြည့်တော့ဒဏ်ရာကနေသွေးဆက်တွေဒီလိုကျတယ်အဲ့ဒီသွေးဆက်တွေကမြေပြင်ပေါ်ကိုကျတဲ့အခါသွေးဆက်တွေကအလတ်ရဲ့စကလုံးပုံစံမျိုးဖြစ်သွားတယ်နော်သွေးဆက်တွေကဒီလိုမြေပြင်ပေါ်ကျတဲ့အခါသွေးဆက်တွေကအလ္လာဟ်ဆိုပြီးဘလို့ရေးထားလဲအဲ့ဒီပုံစံအသွင်လေးဖြစ်သွားတယ်ဒါတော့ကျွန်တော်စဉ်းစားကြည့်နော်ဘလောက်အလ္လာဟ်ကိုချစ်နေလဲဆိုရင်သွေးထဲမှာကအလ္လာဟ်အချစ်တွေပြည့်ရှမ်းနေတယ်တရက်ရှိခ်ရှိဘလီရဟမတုလာလိတခင်ကနော်အလ္လာဟ်ရှိမတ်တခင်နဲ့ဒါသူတော်စင်ရဲ့အခြေအနေပေါ့နော်အလ္လာဟ်ရှိမတ်တခင်နဲ့အခြေအနေနော်အင်မတန်နီးနီးဇက်အခြေအနေမျိုးမှာအလ္လာဟ်နဲ့ဆက်သွယ်နေတာအဲ့ဒီအချိန်အလ္လာဟ်ရှိမတ်တခင်ကလည်းအလ္လာဟ်အချစ်တော်တွေကိုဒီလိုပုံစံမျိုးအလ္လာဟ်ရှိမတ်တခင်နော်အလ္လာဟ်ရှိမတ်တခင်ဆက်သွယ်တာမျိုးလေရှိတတ်တယ်ဟာဒတ်မောလာနာပီဒ်ဆူလ်ဖကာဆပ်ကတင်ပြတယ်နောက်ပြန်တစ်ခုမှကျွန်တော်ဒီဝါကေယာကိုစချင်းကြားတော့ကျွန်တော်ဒါဖြစ်ကောင်းဖြစ်ပါမလားလို့ကျွန်တော်ထင်မိတယ်တဲ့နောက်တည့်အဲ့ဒီဝါကေယာကိုပဲဆရာကြီးပြောပြတယ်နော်ရိုင်ဝမ်မာကတ်မှာဖြစ်လိမ့်မယ်အဲ့ဒီကအကာဘီဒဘာကလည်းအဲ့ဒီဝါကေယာကိုနကလုံနေတော့ကျွန်တော်စိတ်ထဲမှာပိုပြီးခိုင်မာသွားတယ်ဒီဝါကေဟာတကယ်ဖြစ်ရမှန်ပဲ
နော်ဒီတော့အဲ့ဒီဝါကီယာကဘာလဲဆိုတော့ရှိတ်ရှီဘီလီကအလ္လာဟ်နဲ့ဆက်သွယ်နေတယ်ဆက်သွယ်နေတဲ့ချိန်အလ္လာဟ်အမိန့်ရှိတယ်ဟေးရှီဘီလီမင်းရဲ့ချွင်းရင်းချက်တွေအားလုံးကိုငါဖော်ထုတ်လိုက်မယ်အဲ့ဒီအခါမင်းကိုလူတွေနော်ဆလမ်ပေးမဲ့သူမင်းကိုနှုတ်ဆက်မဲ့သူမင်းပတ်လှည့်မဲ့သူတော့ဒုနီယာမှာရှိတော့မှာမဟုတ်ဘူးနော်အလ္လာဟ်ရှိမတ်တခင်ကရှိတ်ရှီဘီလီကိုအဲ့ဒီလိုအလ္လာဟ်ရှိမတ်တခင်အမိန့်ရှိတော့ရှိတ်ရှီဘီလီကအလ္လာဟ်ကိုပြန်ပြီးတော့ရှောက်ထားတယ်ယာအလ္လာဟ်နော်ယာအလ္လာဟ်ကျွန်တော်လည်းအဲ့ဒီလိုဆိုရင်အလ္လာဟ်ရာဟ်မတ်ရဲ့အကြောင်းကျွန်တော်လူတွေကိုဒီလောက်ထိကျွန်တော်ပြောပြလိုက်မယ်နော်အဲ့ဒီအခါလူတွေအလ္လာဟ်ကိုစိတ်ဓာတ်အောင်လုပ်တော့မှာမဟုတ်ဘူးအလ္လာဟ်ရဲ့ရာဟ်မတ်အကြောင်းကျွန်တော်ဒီလောက်ထိပြောပြလိုက်မယ်အလ္လာဟ်ဘလောက်တနာတတ်တဲ့အရှင်ဘလောက်တနာတတ်တဲ့အရှင်ဘလောက်တနာတတ်တဲ့အရှင်အလ္လာဟ်ရဲ့အတနာကိုလူတွေကြားပြီးအဲ့ဒီအတနာကိုအားကိုးပြီးအလ္လာဟ်ကိုလူတွေစိတ်ဓာတ်အောင်လုပ်တော့မှာမဟုတ်ဆိုလိုတာကလူတွေအားလုံးပို့သွားလိမ့်မယ်အလ္လာဟ်ရဲ့အတနာတွေကြောင့်အဲ့ဒီအခါအလ္လာဟ်ကရှိတ်ရှီဘီလီကိုအမိန့်ရှိတယ်ရှီဘီလီतू मेरी बात करना ना मैं तेरी बात नहीं करूंगा နော်ရှီဘီလီနော်မင်းလည်းငါအကြောင်းမပြောနဲ့ငါလည်းမင်းအကြောင်းမပြောတော့ဘူးလေးစားအတမိတ်စိန်နေနောက်များခင်များနော်အဲ့ဒီလောက်ထိရှိတ်ရှီဘီလီကအလ္လာဟ်ရှိမတ်တခင်နဲ့အင်မတန်နော်ကြီးမမအဆက်အသွယ်ရှိတဲ့အလ္လာဟ်အချစ်တော်ဖြစ်တရက်Hazrat Hussain radiyallahu ta'ala anhu တခင်တမန်တော်မြတ်ကြီး sallallahu alaihi wasallam ကမြည်နော်ငယ်လေးမှာပဲတရက်အဖေကိုမေးတယ်ပပ Hazrat Ali တခင်ကိုမေးတယ်နော်အဘဂျန်နော်နနာကြီးကိုချစ်လားနော်နနာကိုချစ်လားနော်ဒီတော့ Hazrat Ali တခင်အဖေပေးတာပေါ့နနာကိုချစ်တာပေါ့တာရဲ့နနာကိုနော်နနာဆိုတာဘာလို့လဲတမန်တော်မြတ်ကြီး sallallahu alaihi wasallam ပြီးတဲ့အခါမှာမေးတယ်အမီကိုချစ်လားနော်အမဝချစ်လားအမေဝချစ်လားအမေဆိုတာဖာတီမာတကယ်မဒီတော့အလီတကယ်ပြောတယ်ချစ်တာပေါ့နော်ပြီးတော့မေးတယ်နော်တားဝချစ်လားနော်အဲ့ဒီအခါအလီတကယ်ပြောတာပေါ့ချစ်တာပေါ့တားလေးကိုလည်းချစ်တာပေါ့အဲ့ဒီအခါထပ်ပြီးမေးတယ်အဘအလ္လာဟ်ကိုချစ်လားချစ်တာပေါ့အလ္လာဟ်ကိုလည်းချစ်တာပေါ့နော်အဲ့ဒီအခါဟာဒတ်ဟူစိန်တခင်ကနော်အဖေကိုပြောတယ်အဖေနော်အဘမှာနှလုံးသားတစ်ခုတည်းပဲရှိတာဒီတော့အဘမှာဒီလောက်အချစ်တွေအများကြီးစန့်လို့လားနာနာကိုလည်းချစ်တယ်အမကိုလည်းချစ်တယ်သားကိုလည်းချစ်တယ်အလ္လာဟ်ကိုလည်းချစ်တယ်ဆိုတော့ဒီနှလုံးသားတစ်ခုတည်းမှာနော်ဒီလောက်အချစ်တွေအများကြီးစန့်လို့လားနော်အဲ့ဒီအခါဟာဒတ်အလီတခင်ကတိတ်တန်မိုးရှိတဲ့အဖြစ်ပြန်ပြီးခဲ့တယ်တဲ့သားနော်သားရဲ့နာနာရဲ့သားရဲ့အမေရဲ့သားရဲ့ကိုအဖေကဘာကြောင့်ချစ်တာလဲသိလားအလ္လာဟ်ကချစ်ခိုင်းထားလို့ဖေချစ်တာအလ္လာဟ်ကချစ်ခိုင်းထားလို့အဖေချစ်တာနော်ဒီနှလုံးသားကတော့အများကြီးဆန့်တာမဟုတ်သူ့ပေမဲ့သားရဲ့နနာရဲ့သားရဲ့အမေရဲ့သားရဲ့ကိုအဖေဘာကြောင့်ချစ်တာလဲနော်အဖေရဲ့အချစ်ဆုံးကချစ်ခိုင်းတာလို့အဖေချစ်တာနော်ဒုနီယာမှာလူတိုင်းလည်းဒီလိုပဲဖြစ်ကဒီနှလုံးသားကအလ္လာဟ်ကိုချစ်တယ်အလ္လာဟ်ကိုချစ်ဖို့ပဲဒီနှလုံးသားကဒါပေမဲ့ဇနီးကိုလည်းချစ်တယ်ဘာကြောင့်လဲအလ္လာဟ်ကချစ်ခိုင်းထားလို့မိဘကိုလည်းချစ်တယ်ဘာကြောင့်လဲအလ္လာဟ်ကချစ်ခိုင်းထားလို့သားသမီးကိုလည်းချစ်တယ်ဘာကြောင့်လဲအလ္လာဟ်ကချစ်ခိုင်းထားလို့အလ္လာဟ်ချစ်ခိုင်းထားလို့ကျန်တဲ့သူတွေကိုချစ်တာလေးစားတမိတ်စင်ကြီးနောင်များခင်ဗျာHazrat Maulana Sayyid Asgharမြာရာဟ်မတ်တူလာအလိုင်တခင်ရဲ့အဖေဖြစ်တဲ့သူပေါ့ဟာဒတ်မောလာနာအဖေဖြစ်တဲ့သူမဟုတ်နနာဖြစ်တဲ့သူရှိတ်အာမတ်ဟဆန်ဆိုတာဒီဝန်မှာနော်ရှိတ်အာမတ်ဟဆန်ဆိုတာတော်တော်ကြီးတဲ့အလာဝလာတဘာဖြစ်နော်ဟာဒတ်မောလာနာကာဆမ်နာနောတီရာဟ်မတ်တူလာအလိုင်တခင်ကဒါရုံဒီဝန်ကအုံမြချဖို့လုပ်တဲ့အခါကျတော့မောလာနာကာဆမ်နာနောတီကနော်ဒီလိုကျင်ညာတယ်ဒီလိုပုဂ္ဂိုလ်ရဲ့လက်နဲ့ဒါရုံဒီဝန်ကိုအုံမြချမယ်အဲ့ဒီပုဂ္ဂိုလ်ဟာဂုဏကဘီရာလှုပ်ဖူးဖို့နေနေတာဂုဏကဘီရာလှုပ်ဖူးဖို့နေနေတာဂုဏကဘီရာကိုရီအောင်မရွေဘူးတဲ့ပုဂ္ဂိုလ်သူ့ရဲ့ဇင်ဒဂီမှာဂုဏကဘီရာလှုပ်ဖူးဖို့နေနေတာဂုဏကဘီရာကိုလှုပ်ဖို့တော့သူမရည်ရွယ်ဘူးအတလောက်ဂုဏကင်းတဲ့ပုဂ္ဂိုလ်နော်ဒီတော့အားလုံးကလည်းအံ့ဩတာပေါ့ဘလို့ပုဂ္ဂိုလ်ကိုခေါ်လာမလဲအဲ့ဒီအခါဟာဒတ်နာနောသူကရှိတ်အာမတ်ဟဆန်ရာဟ်မတ်တူလာအလိုင်တခင်ကိုနော်မေတ္တာရခံခဲ့တဲ့တာရုံဒီယိုဘန်ကိုမိမိရဲ့လက်တော်နဲ့အုံမြချပြီးအဲ့ဒီလောက်ကြီးကျယ်တဲ့အလ္လာဟ်ဝါလာနော်အဲ့ဒါကြောင့်မလို့ဟာဒတ်မောလာနာပီဇူလ်ဖကာဆပ်အမြင့်တင်ပြနေရှိလေဒီလိုအလ္လာဟ်အချစ်တော်တွေရှိတယ်ဂုဏရင်းမှတ်တဲ့ဖရစ်တာကထိုင်ဆောင်ရင်းနဲ့အနှစ်20ကြာသွားတယ်ဂုဏမှတ်စရာမတွေ့သေးဘူးအနှစ်20ကြာသွားတယ်ဂုဏမှတ်ဖို့မောက်ကမရလိုက်ဘူးဒါမျိုးပုံကိုယ်တွေအခုခေတ်မှာလည်းအများကြီးရှိကြသေးတယ်ဒီတော့နော်ဒီတော့တင်ပြတယ်အဲ့ဒီရှိတ်အာမတ်ဟဆန်ကအလ္လာဟ်အချစ်ထဲမှာတလောက်ထိနေမောနေတယ်နောက်ဆုံးမိမိတ
Tamiya came born, Mimi Tamaka and Megoron, two meaty to Mamma me, no two gownema, a chain a lache, a lache, a lache, no to Chana Bama Mamma Mew, Arilauti a lashimat the king, a chitema, Nemonida, Dido, no, Chano, Waki a little cooler, the Diare, Araro, Diubanga, Eri chain haga, Chona de Piampio Piarabo, Hadat Molana Khalil. Lurrahman Sajjad Nomani Sab Tamat Barkatum Takaya Tiuban Gujaular No Adi Ache Tiuban Ge Kadim Masjid Mane Ture Monana Sajjad Sab Ke Bayan Asidin Tatar No Adi Rima Chaumale Elan Lotare Chaunari Siari Pau in Chabu Adi Lone No Mona Sajjad Sab Yaularo Mona Sajjad Sab Ka Ayin Song Piore Chanonya Vere Hadat Molana Pir Sulfaka Sab Nechano Fong Pioge Hazard को चुनो मेरे चुनो मनफ्शन दियोबन को तो हमें दियोबन का चौंधारी को चुनो खिताब लोग में दियोबन का सियारी को चुनो नो खिताब लोग में तिरो सियाजी बामा मले नो अरी का पिरसाब का बाप योले नो दियोबन का सियारी को गा बामा मले नो गा बक्का नि दारुंगे नो ओ नयनी दारुंगे टगारी नो दारू दीवार को मेरी तरफ से सलाम कहना सुबीरो हजरत पीर साहब का प्योरे दियोबन का सियारली असे डम योगूंगा बाप सोमाजिया शिमले नाबका नी दियोबन के डराई नी डगारी साउरी को सलाम पी लाइक बा सुरागा दियोबन को अरे लाउटी नो अकीदत छिरे अरे लाउटी मोहब्बत छिरे तेरो मौलाना सज्जाद साहब का तलाव वे प्यो लाइटा नो हजरत पीर साहब का मालाइटे दारूम के दारो दीवार को मेरी तरफ से सलाम कहना अरे लो जगाली वे प्यो आती रे मजलिस को लोग छोंबे छा मुबालियो आलो मुबालियो नो सुरागा अल्लाह वाला है जगह अरे लो सुशा तयाव मु शीरे अमने के रो जगाली का टूटोली वे तमे अरे टूटोली जगह मारी लुरिया नलोंदा को अल्लाह याखा द्वारे ता जाओ नो अल्लाह अच्छे टोरी ये सोबत था इमटन तमुशी दलो कोकुराइले कोई नलोंदा रे मा अल्लाह अच्छे टी वेलाबू चूजाबा अल्लाह शिमत तके अच्छे टी वेलाबी सोए कोले वे इमटन तमुशी रे लुदा तयाव फितवा वाले में अल्लाह शिमत तके चनरो आलम ये नलोंदारे मा अल्लाह चिटोरी वयाव नाइने तौफीक चिमितो मुबादी आमीन व आखिरु दावाना अल्हम्दुलिल्लाहि रब्बिल आलमीन।